အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဇလန်းပေါ်မင်္ဂလာအောင်ရင်းဆိုတဲ့ channel လေးကနေအားလုံးကိုပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမယ့်ဇလန်းလေးကတော့ဂလဲစားဆိုတဲ့ဇလန်းတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာတန်းနေရွာလေးကတော့တောကျုံအောင်ညားမှာရှိပြီးလမ်းပတ်ဆက်တော်ကြီးခက်ခဲလာတဲ့ရွာလေးတစ်ရွာဖြစ်ပါတယ်အင်ဂျီကတော့30နီးပါးခန့်ရှိပါတယ်ရွာနဲ့ခလန်တောင်ဝန်းထိပ်မှာတော့စေဒီလေးတစုကတက်ပေစွာနဲ့တည်ရှိနေပါတယ်အဲ့ဒီစေဒီလေးနမရတော့တန်းနေစေဒီလိုပဲရွာသားတွေကအလွယ်ခေါ်ယူကြပါတယ်မြတိခေတ်ကာလကတီဟောင်ထားတယ်ဆိုပြီးတောက်စာအမှတ်သားမရှိတဲ့ရှီဟောင်းစေဒီတစ်ခုပဲဖြစ်ပါတယ်တန်းနေရွာလေးရဲ့ဖျားပွဲကတော့22တိုင်းတကူးလာမှာပဲကျင်းပါလိမ့်ရှိပါတယ်အခုလဲဖျားပွဲကာလဖြစ်တာကြောင့်တန်းနေစေဒီတော်လေးမှာတောကျုံတောင်ကြားလမ်းဘက်ဆက်တော်ကြီးခက်ခဲပေမဲ့လည်းအနေနဲ့ရရက်ကဖျားဘူးပြည်သူများနဲ့ကြက်ပြက်မကြစီကားနေပါတယ်ဖျားပွဲကာလတွင်ဖျားပွဲလာပိတ်တဲ့များနေရေးထိုင်ကြီးကအခက်ခဲနေငယ်ရှိပေမဲ့လည်းစားရေးတောက်ရွတ်အတွက်ပူစရာမလိုအောင်အနီးနားကရွာများမှတရာတရားထက်တန်စွာဖြင့်လာရောက်တဲ့ဧည့်သည်များကိုနေညာမပြတ်ဘဲနဲ့ထမင်းကြီးများကျူးမွေးလျက်ရှိပါတယ်ပတ်စံမတန်းနိုင်တဲ့သူတွေကလည်းမိမိတို့ရဲ့လူအားဖြင့်ထင်းရှားတယ်ပြီးတော့ချက်ပြုတ်ကျူးမွေးခြင်းတွေမှာလည်းပါဝင်ကူညီကြပါတယ်ချစ်စရာကောင်းလာတဲ့မြန်မာလူမျိုးတို့ရဲ့ဓလေ့စရိုက်တွေကိုပေါ်လွင်စေတဲ့ဖျားပွဲလေးတစ်ခုပဲဖြစ်ပါတယ်တန်းရင်ဖျားနေတနအိကွန်းအကောင်ဝေးလောက်မှာရှိတဲ့ရွာလေးတွေ့ရမှာတော့မင်းကောင်ဆိုတဲ့နယ်လဲမြက်လက်စားတူကနေထိုင်ပါလေအခုလေဖျားပွဲကာလာဖြစ်တာကြောင့်တမိုးရင်းလုံးဂျောင်းထဲမှာထည့်ထားတဲ့မြက်လက်တက်တာလေးကိုတိမ်ဆဲထားရမှာပြန်ထုတ်တာပြီးစီးကြောနေပါလေမင်းကောင်ကတော့အဖေမရှိတော့တာကြောင့်မုံဆိုးမမိခင်ကြီးနဲ့စနစ်တသားလားရှိတဲ့ညီလေးကိုလောက်ကန်ရှာဖွေကျွမ်းမွေးနေရပါလေသူဖျားတော့ဒီနေသားတယောက်မှမဟုတ်ပဲနယ်လဲမြက်လက်စားတယောက်ဖြစ်ပါလေနမေကြော်ကြလာတဲ့တန်းရင်ဖျားပွဲကိုလာရင်သူ့မိနဲ့ကြက်ကဒီရွာလေးမှာပဲနေထိုင်နေရချင်းဖြစ်ပါတယ်။သူ့ဖေရတော့မျက်လက်ပြသခြင်းအပြင်ပယောဂကုခြင်းဆုံးချွခြင်းတွေကိုလည်းတက်မြောက်ထားသူတယောက်ဖြစ်ပါတယ်။ဖခင်ဆုံးတဲ့အခါမှာတော့မိခေါင်တယောက်အသက်25နှစ်သာရှိသေးပြီးဖခင်ရဲ့မျက်လက်ပညာများကိုအမွေအဖြစ်လက်ခံရရှိထားပါတယ်။မိခေါင်ကတော့အရက်ရှိပြီးချောမောခံရသူတယောက်ပဲဖြစ်ပါတယ်။အဲဒါကြောင့်လဲမိခေါင်ကတော့ရွာထဲရဲ့မင်းကြီးများရဲ့သဘောကျနှစ်သက်ခြင်းကိုခံရသူတယောက်လည်းဖြစ်ပါတယ်။ဒါပေမဲ့လည်းသူ့အနေနဲ့ကတော့အတက်ရွယ်ရလာပြီဖြစ်တဲ့မင်းနဲ့လူမမယ်ညီလေးမျက်နှာကိုသာထောက်ပြီးအဲတော့မပြုတ်ပဲနေလာခဲ့တာကတော့အသက်30ပြည့်လာခဲ့ပါပြီ။သူတို့ကတော့သူ့မိနဲ့ညီလေးရတာသူ့ရဲ့ဘဝဖြစ်တယ်လို့ဆုံးဖြတ်ချက်ချထားသူတယောက်ဖြစ်ပါတယ်။ဒီလိုနဲ့နင့်နေဆောင်ရတဲ့ခါမှာတော့မင်းအောင်လူသားမိတူတွေသမင်းလက်ဆုံစားကြပါတယ်။သမင်းဝါးလေးမှထမ်းပြီးအားလုံးစားတောက်နေတဲ့ချိန်မှာတော့မင်းအောင်ရဲ့ညီလေးကသူ့ငယ်ချင်းအောင်လာလို့ရန်တိုင်းလို့ရှင်ပြူတာကြောင့်သူလည်းရှင်ပြူကျင်တယ်လို့ပြောလာပါတယ်။ညီလေးဖြစ်သူရဲ့စကားကြောင့်မင်းကောင်ရဲ့အမေလဲစားလက်စားသမင်းမင်းစောက်ရမစားနိုင်တော့ဘင်းနဲ့မှင်သက်သွားရပါတယ်မင်းကောင်ရဲ့အမေလဲတားဖြစ်သူစိတ်ကျဉ်နေအောင်ဆိုပြီးမကြခင်ရှင်ပြူရမှာဘောလို့ပြန်ပြောလိုက်ပါတယ်အဲ့ဒီခါမှာတော့ညီလေးဖြစ်သူဟာအမေတကယ်ပြောရနော်လိမ်မပြောရဘူးဆိုပြီးခလေးပြီးပြီးသူဖြစ်ချင်ရတယ်ကွာရှောက်ပြောနေပါတော့တယ်ညီလေးဖြစ်သူရဲ့စကားကြောင့်မင်းကောင်ရဲ့အမေလဲသမင်းစားနေခြင်းမှမျက်ရည်များချိုးတက်လာပြီးမျက်တော်များကိုလည်းတစ်ဖြက်ဖြက်ခတ်နေတာကိုမင်းကောင်တယောက်တွေ့ရရပါတယ်မင်းကောင်ကတော့သူ့ဖေမသေးခြင်းကရှင်ပြူလိုက်ရပေမဲ့လေသူ့ညီလေးလဲမှာတော့ခုနှစ်ဒီနှစ်နဲ့အထောက်အမြောက်ခဲ့တာအချိန်တော်ကြာကြာနေပါပြီဒီနှစ်စဘာပေါ်ကြီးမှာရှင်ပြူမယ်လို့ရည်မှန်းထားပေမဲ့လေမိုးရင်းကသူ့အမေမကြမ်းမာရာကြောင့်စဘာတို့ချေးပြီးကုလိုက်ရတာကြောင့်ဝမ်းစားပြင်အနံ့ဖြစ်နေရပါတယ်ဒီလိုနဲ့မင်းကောင်လည်းထမင်းစားခြင်းသိမရှိတော့တာကြောင့်အင်ရောက်ကွပစ်စီတို့ဆင်းလာခဲ့ပါတယ်အင်ရောက်ကွပစ်မှာထိုင်ရင်မင်းကောင်ရဲ့စိတ်ထဲမှာတော့ပစံဘလူရှာမလဲဆိုပြီးတာတွင်းနေမိပါတယ်အဲဒီနောက်မှာတော့မင်းကောင်လဲဖျားပွဲလို့သွားပြီးမျက်လက်ပြတ်တရင်သူ့ရဲ့မျက်လက်ပြတ်ွက်များကိုအသေးအတန်ပင်လေ့ကျင့်နေပါတော့တယ်နောက်နေ့မနက်မှာတော့မင်းကောင်နဲ့သူ့ညီလေးတို့ဖျားပွဲရှိရာသို့ထွက်လာခဲ့ပါတယ်မင်းကောင်တယောက်သူ့ညီလေးကိုမခေါ်လာခြင်းပေမဲ့လည်းညီလေးကလိုက်ကျင်တဲ့အပြင်မိကပါထက်လွတ်လိုက်တဲ့အတွက်ခေါ်လာရခြင်းဖြစ်ပါတယ်ညနေဆောင်ချိန်မှာတော့မင်းကောင်တယောက်လူအုပ်ကြီးကိုတိုးဝှက်ရှောင်ရှားရင်းဖျားရင်မြင်တော့ပေါ်လို့တက်လာခဲ့ပါတယ်ဖျားပေါ်ရောက်တဲ့ခါမှာတော့သူ့မှာပါလာတဲ့စင်မီတွေနဲ့တညီပူဇော်ရင်းဖျားကြီးမြင်တော်ပေါ်မှာဈေးတန်းရှိရာသို့ဆင်းလာခဲ့ပါတယ်ဈေးတန်းရောက်တဲ့ခါမှာတော့သူ့မှာပါလာတဲ့မိုးကစားကိုဖြန့်ခင်းပြီးမျက်လက်ွယ်စတင်ရန်လင်ကွင်းကိုတိလိုက်တဲ့ခါမှာတော့လူတစ်ယောက်နှစ်ယောက်နဲ့စတင်ပြီးတဖြည်းဖြည်းနဲ့လူတွေဝိုင်းဝန်းလာပါတော့တယ်မင်းကောင်တယောက်မျက်လက်ပြောက်ွက်များကိုတစ်မျိုးနဲ့တစ်မျိုးမယူအောင်တတ်တနိုင်ပါတယ်ပြည်သက်များကလည်းဟင်ငနဲ့ဟာကနဲနဲ့လက်ခုပ်တစ်ကောင်းပြောင်းနဲ့အားပေးနေကြပါတယ်သူရှိဖလားတွင်မှာလဲပေးတဲ့ချင်းမြင့်ထားတဲ့စုငွေက
အတော်ပင်ရနေပါပြီဒီလိုနဲ့ညတနားထိုးတော့ရောက်လာခဲ့ပါပြီမင်းကောင်တယောက်လည်းပိတ်တဲ့အားလုံးကိုတောင်းပန်ပြီးမျက်လက်ပွဲအားတင်လိုက်ပါတယ်သူ့ရဲ့ညီလေးကတော့မျက်လက်တက်တာပြီးမှအိမ်မောကြောက်ရနေပါပြီမင်းကောင်လည်းမျက်လက်ပစ္စည်းများကိုတင်ဆဲပြီးသူ့ညီလေးရဲ့နှုတ်ကပွဲစဉ်တွင်းမှာရှိတဲ့မုံများကိုဝယ်စားကြပါတယ်အဲဒီနောက်မှာတော့အဲ့ရန်အတွက်ဖျားကြီးမြင်တော်ဘော်တို့တက်လာခဲ့ကြပါတယ်ဖျားဘွက်ကလာအတွင်းမင်းကောင်တယောက်မျက်လက်ပွဲများကိုဇက်တိုက်ပြသလာရာအခုနောက်ဆုံးနေ့ပင်ရောက်လာပါပြီလက်ထဲမှာလည်းပတ်စံအတော်တန်းစုဆောင်းနိုင်နေပြီဖြစ်တာကြောင့်ညီလေးအားရှင်ပြနိုင်ပြီလို့စိတ်ထဲမှာတွေးရင်းဝမ်းသာပီတိဖြစ်နေရပါတယ်တဖြည်းဖြည်းညနေဆောင်လာတဲ့ခါမှာတော့မင်းအောင်တယောက်တက်လက်စာပြောက်ခွက်ကိုဆုံးသက်ရင်းအိမ်တို့ပြန်ရန်လက်ပစ္စည်းများကိုတင်ဆဲနေပါတော့တယ်ဒီချိန်မှာပဲတောင်းတောင်းပြန်ပြန်ဝှက်ထားတဲ့လူကြီးမျိုးကမင်းအောင်ရှိကိုရောက်လာပြီးခုနကပြောက်ခွက်ကအရန်ကောင်းတယ်ဆိုပြီးချီးကျူးကြပါတယ်အဲ့ဒီနောက်မှာတော့လူကြီးမျိုးကမင်းအောင်ကိုလူတယောက်ကိုအတက်မဲ့အောင်လုပ်ပြီးအသက်ပြန်သွင်းတဲ့ပညာကိုတက်မြောက်လာဆိုပြီးတော့မေးလာပါတယ်မင်းအောင်လည်းသူတက်မြောက်ကြောင်းခေါင်းငိမ့်ပြလိုက်ပါတယ်မင်းအောင်ကတိရဲလို့ဆွဲတာကြောင့်လူကြီးမျိုးလည်းအံ့ဩဝမ်းသာသွားကြပြီးတော့မောင်ရင်လေးတိရဲဆိုရင်ဥရုကိုဒီမျက်လက်ကိုပြစမ်းမှာကွာဥရုကဒီမျက်လက်ကိုကြည့်ချင်နေတာအတော်ပင်ကြာပြီလို့ပြောလာပါတယ်ဒါပေမဲ့မင်းအောင်ကတော့ကျွန်တော်မပြချင်ပါဘူးဥရုရဲ့ဒီမျက်လက်ပြွက်ကအလိုအန္တရာယ်များလို့ပါလို့ပြောလာပါတယ်မင်းအောင်တယောက်ရင်းစုလိုက်တာကြောင့်လူကြီးလည်းသူ့လက်ထဲမှာကင်ထားတယ်။ငွေဆက်ကိုထက်လိုက်ကြီးကိုဆွဲထုတ်ပြီးမင်းအောင်ရဲ့ဖလားတွင်းတို့ထက်လိုက်ပါတယ်။မင်းအောင်လည်းတသက်မှာဒီလောက်များပြားတဲ့ငွေပမာဏကိုမမြင်ဘူးတာကြောင့်အလုံးမင်းအငားတင်သွားပါတယ်။မင်းအောင်တယောက်ပတ်စံထုတ်ကြီးကိုမြင်တဲ့အခါမှာတော့ကြားကြည့်မိမယ်လေသူ့ဖေကဒီပညာကိုစတင်ကလေးကဒီပညာကိုထုံးမတုံးမှုမာထားတာကြောင့်မင်းအောင်တယောက်အခက်တွေ့နေပါတယ်။ဒီပညာကလည်းဝိညာဉ်နဲ့ကိုယ်ခန္ဓာကိုခွဲထားပြီးအချိန်မီပြန်မတွေ့နိုင်ရင်ဝိညာဉ်ထုတ်ခံရသူအတွက်အန္တရာယ်ရှိတာကြောင့်ဖြစ်ပါတယ်သူရှိမှရှိတဲ့ငွေတို့ကတော့မျိုးလုံးနဲ့မခွာခြင်းလောက်အောင်တတ်မှတ်စရာကောင်းလာပါတယ်ပြီးတော့သူ့မိမသေးခင်သူ့ညီလေးလည်းရှင်ပြူပေးနိုင်မဲ့ဆန္ဒကပြည့်ဝသွားပါမယ်ဒါပေမဲ့လည်းအသက်နဲ့လဲပြီးတော့အလောင်းစားလောက်ကားတဲ့ပြောက်ွက်မို့လို့သူလည်းနေငယ်တော့ကြောက်ရွံ့နေပါတယ်ဒါကြောင့်ကျွန်တော်မပြနိုင်ပါဘူးလို့ထပ်မံငင်းဆိုပေမဲ့လည်းဘေးနားမှာရှိတဲ့ပိတ်သက်များကတယောက်နားမှတယောက်ကူးဆက်သွားပြီးဝိုင်းအောင်လာပြီးတော့မင်းကောင်ကအဲ့ပြောက်ွက်ကိုပြပါပြုတ်ကျွန်တော်တို့တစ်ခါမှမမြင်ဘူးသေးလို့ပါဆိုပြီးတော့ဝိုင်းဝန်လာကြပါတယ်။အဲဒီခါမှာတော့မင်းအောင်တယောက်လဲဆုံးဖြတ်ချက်ကိုခိုင်ခိုင်မာချလာရင်းနဲ့ဒါဆိုဟုတ်ပြီကျွန်တော်အိုက်ကြောက်ကကိုပြမယ်။ဒါပေမဲ့အချင်းတစ်ခုပြတာနဲ့ဝိညာဉ်ပြန်ထည့်ရမှာမို့တိတ်ကြကြည့်တော့ပြလို့မရဘူးလို့ပြောလိုက်ပါတယ်။လူကြီးနှစ်ယောက်လဲရပါတယ်မင်းသဘောတိုင်းဆိုပြီးတော့လက်ခံလိုက်ကြပါတယ်။ဒီလိုနဲ့မင်းအောင်လဲတက်တာအတွင်းမှာလိုအပ်တဲ့ပစ္စည်းများကိုထုတ်လိုက်ရင်သူ့ရဲ့ညီကတစ်ချက်ကြည့်လိုက်ပါတယ်။မင်းအောင်တယောက်အချားရွေးချယ်စရာမရှိအောင်သူညီလေးကိုပင်လက်ပြအလွင့်ခံရမဲ့သူဖြစ်မယူရဲဆန်စွာရွေးချယ်လိုက်ရပါတော့တယ်ဒီလိုနဲ့မင်းအောင်တယောက်လဲမျက်လက်ပွဲကိုစတင်ရင်ပြင်ဆင်စရာရှိတာတွေကိုစတင်ပြင်ဆင်လိုက်ပါတယ်အဒီခါမှာတော့ပေးသက်ကြီးလဲမင်းကိုရင်နဲ့ညှင်းလိုက်တဲ့အလားညင်တဲ့သိစိတ်ပြီးတော့မင်းအောင်ရဲ့လောက်ရက်ကိုစိတ်ဝင်စားနဲ့စောင့်ကြည့်နေကြပါတယ်အဒီနောက်မှာတော့မင်းအောင်တယောက်ညီဖြစ်သူကိုဂရင်ပေါ်မှာလှဲခိုင်းရင်ခွက်ကလေးတစ်ခုကိုထုတ်လိုက်ပြီးတော့စင်းမုံများကိုအနှဲငယ်ဖြန့်တဲ့ကမီးရှို့လိုက်ပါတယ်မီရှိုးတို့ထွက်လာတဲ့ဝင်များကိုတော့ညီဖြစ်သူရဲ့နှာခေါင်းဝါနာကိုတိလိုက်ပါတယ်။အဲဒီနောက်မှာတော့အင်းပြားတပြားကိုမီရှိုးပြီးတော့မန္တန်တပုတ်ကိုတီတိုးကျွဆူလိုက်ပါတယ်။အချိန်နှိမ့်ငယ်ကြာတဲ့ခါမှာတော့မင်းအောင်ရဲ့ညီလေးလည်းအသက်ရှူတာရဆိုင်သွားပြီးတော့တဖြည်းဖြည်းနဲ့တောင့်တင်းလာပါတော့တယ်။မင်းအောင်လည်းလူကြီးနှစ်ယောက်ဘက်ကိုလှည့်ပြီးဥရုလာဆန်းသက်ပါဆိုပြီးတော့ပြောလိုက်ပါတယ်။ဒီလိုနဲ့လူကြီးနှစ်ယောက်လည်းမင်းအောင်ရဲ့ညီလေးနားကိုလာပြီးလက်ကောက်ဝက်ကိုတိတ်ခုန်နိုင်ဆန်းတဲ့ခါမှာတော့မင်းအောင်ရဲ့ညီလေးကအသက်မဲ့သူပမာဖြစ်နေပါတယ်။အဲဒီခါမှာတော့လူကြီးနှစ်ယောက်လည်းမင်းအောင်ရဲ့ပြောက်ကွက်ကိုအံ့ဩသွားကြပြီးမင်းအောင်ဟာမင်းရဲတော်လာပဲဆိုပြီးတော့ချီးကျူးလိုက်ကြပါတယ်မင်းအောင်လည်းဥရုကိစ္စပြီးအပြင်ခဏထွက်ပြေးပါကျွန်တော်လှုပ်ရှားလေးရှိသေးလို့ပါဆိုပြီးတော့ပြောလိုက်ပါတယ်သူရဲ့လှုပ်ရှားကိစ္စကတော့သူ့ညီလေးရဲ့ဝိညာဉ်ကိုပြန်သွင်းရမယ်ဖြစ်ပါတယ်မင်းအောင်တယောက်ဝိညာဉ်ခေါ်ကာရာကိုလမ်းမုံနေချိန်မှာတော့မထင်မှတ်တဲ့ဖြစ်တစ်ခုကဖြစ်ပွားလာပါတယ်အဲ့ဒါကတော့မင်းအောင်ရဲ့ညီလေးရဲ့လက်ကစက်ဆူတစ်ချက်တုံ့ဝါချင်းဖြစ်ပါတယ်မင်းအောင်လည်းထိုဖြစ်ကိုမြင်လိုက်တဲ့အခါမှာတော့စိတ်ပူပန်မှုကအဆုံးထိမျက်နှာသွားခဲ့ပါတယ်။သူထိန်းချုပ်ထားတဲ့ဝိညာဉ်ဟိုဇုံတယောက်ကသူ့ရဲ့ထိန်းချုပ်မှုအကနေဖယ်ထုတ်လိုက်ခြင်းပဲဖြစ်ပါတယ်။ဒီခါမှာတော့မင်းအောင်တယောက်လည်းကြောက်ရွံ့နေတဲ့မျက်နှာထားနဲ့ပေးပြဘက်ကိုမျက်နှာမူလိုက်ရင်ကျွန်တော်တောင်းပန်ပါရဗျာ။ကျွန်တော်ရဲ့လက်ကိုမနှောက်ရှက်ကြပါနဲ့။ကျွန်တော်ညီလေးဝိညာဉ်ကိုပြန်မထည့်နိုင်ဘူးဆိုရင်ကျွန်တော်ညီလေးအသက်ဆုံးရောက်ရပါလိမ့်မယ်လို့ပြောလိုက်ပါတယ်။မင်းအောင်စကားကိုကြိုက်တဲ့အခါမှာတော့ပိတ်သက်တဲ့အတန်လဲတယောက်တစ်ပေါက်နဲ့စုံညာရေးသွားပါတယ်။မင်းအောင်ရဲ့စိတ်ထဲမှာလည်းစိုးရိမ်မှုကမြင့်တက်နေပြီဖြစ်ပါတယ်။ဒီလိုနဲ့မင်းအောင်လည်းမျက်ရည်များပင်ကျလာပြီးတော့ပြည်တဲ့ဘက်ကိုလှည့်ကငိုရိုရင်းနဲ့အချင်းချင်းတောင်းပန်နေပါတယ်။ဒါပေမဲ့လည်းတစ်ဖက်ကတော့
ထူးခြားမလာခဲ့ပါဘူးဒီလိုနဲ့အချိန်ပြည့်သွားခဲ့ပါပြီမင်းကောင်လည်းဒူးထောက်ထိုင်ကြရင်းနဲ့ငငယ်ဖြစ်သူရဲ့လမ်းကိုဖျက်ရင်းငိုချလိုက်ပါတယ်မင်းကောင်ရဲ့ဖြစ်ပျက်ကိုကြည့်နေကြတဲ့ပိတ်သက်ကြီးလည်းစိတ်မကောင်းစားဖြင့်ငြိမ်သက်နေကြပါတယ်ဝင်းကျင်ကတော့တိတ်ဆိတ်ပြီးတော့အကြတံကိုပင်ကြားရလောက်ပါတယ်ဒီနောက်မှာတော့မင်းကောင်တယောက်ဖျင်းရင်းစာမတက်ရလာပြီးပိတ်သက်ဖက်ကိုလှည့်ကကျွန်တော်ကိုငပြောပြီးအပင်မျိုးတစ်ပင်လောက်ရှာပေးပါလို့ပြောလိုက်ပါတယ်သူရဲ့မျက်နှာကတော့ငရေတောက်နေတဲ့မျက်လုံးနဲ့ဒေါသကြောင့်အခုထွက်မတဲ့ဖြစ်နေပါတယ်သူစကားဆုံးတာနဲ့ပိတ်သက်ထဲကယောက်ျားကြီးတယောက်ကလည်းခလန်လမ်းမှာရှိနေတဲ့ငပြောပင်ကအလင်းမြန်ပြင်းခုတ်ပြီးမင်းကောင်ကပေးလိုက်ပါတယ်မင်းကောင်လည်းငပြောပင်ကိုရပြီဆိုတာနဲ့သူ့ရဲ့ချင်းရင်မှာတွန်းတွန်းပြီးတော့ဆက်လိုက်ပါတယ်အဲ့ဒီနောက်မှာတော့ငွေရောင်အချီဖြင့်တိုးတဆူသူ့ရဲ့ဘယ်ဘက်ချင်းမမှာချီပြီးတော့နောက်တစ်ဖက်ကိုငပြောပင်မှာသွားချီလိုက်ပါတယ်အဲ့ဒီနောက်ဂါတပုတ်ကိုတီတူရွှေ့ဆွလိုက်ပြီးငပြောပင်ကြီးဟာဓာတ်နဲ့ပိုင်းချလိုက်ပါတယ်ပိုင်းချလိုက်တဲ့ဆိုရင်ပဲပေးတဲ့ထဲမှာရှိတဲ့လူတစ်ယောက်ကတော့အယုတ်ကျိုးပြက်ဆိုလိုလက်ကြွေသွားပါတယ်သူ့ရဲ့လက်ပြင်းကလည်းတွေးတွေကစိတ်ပြီးတော့ထွက်နေပါတယ်အဲ့ဒီခါမှာတော့လူအုပ်ကြီးကလည်းမတို့ရွာကဆုံးမကြီးဒေါ်မြတာပဲဘလို့ဖြစ်တာလဲဆိုပြီးတော့လက်ကြွေသွားတဲ့လူကိုဝိုင်းဝန်းပြီးတော့ကြည့်နေကြပါတယ်အဲ့ဒီချိန်မှာတော့မင်းကောင်တယောက်ကတော့လူအုပ်ကြီးတွေကရင်ထွက်လာပြီးသူ့ညီလောင်လေးကိုတဲကသူ့ရင်ရှိရာသို့ပြန်လာခဲ့ပါတယ်လက်ပစ္စည်းများနဲ့ပတ်စံများကတော့ဒီတိုင်းမှကြံရိပ်ခဲ့ရပါတယ်မင်းကောင်တယောက်အိမ်ပြန်လမ်းမှာတော့ငငယ်လေးရဲ့လမ်းကိုပွင့်ချီရင်မင်းကိုချားဆူတက်တာမဟုတ်ပါဘူးကွာငါကိုယ်တိုင်တက်လိုက်မိတာပါငါအမေကိုဘယ်လိုပြန်ပြောရမလဲညီလေးရဲ့လို့အယူတယောက်လို့ဗဇက်ကတွတ်တွတ်ပြောဆိုရင်းနဲ့ဝမ်းနဲ့ပူဆူစာအိမ်သို့ပြန်လာခဲ့ရပါတော့